南話先係閩南話。閩南話先好。嗰度佢哋用咩話咯？首先話本身其實就是講翻譯嘅咧，咁呢個路識翻譯啦，路幫幫我生產咗啦。ဟုတ်ကဲ့ရှင်ဘလို့ပုံပေါ်ကိုစဉ်းစားလဲဆိုတော့အသက်အရွယ်နေပဲပေါ့နော်အသက်အရွယ်ကိုရင်စပြောမှာပေါ့ဘာလဲဆိုတော့ရှင်အဲ့ဒီဝတ္ထုလေးကိုဖိုက်ခဲ့တဲ့အချိန်တော့ရှင်အသက်20ကျော်လေးပေါ့လေ20ကျော်လေးဆိုတော့လေတိုက်တိုင်းရှင်ခုန်နေတဲ့အချိန်လေးပေါ့အဲ့လိုအချိန်လေးဆိုအဲ့ဝတ္ထုလေးကအဲ့လိုဆရာမလည်းရိုးရိုးရှင်းရှင်းလေးနဲ့အသက်ငယ်ရွယ်တဲ့ဒီအသက်18နှစ်20နှစ်ကောင်မလေးတွေကိုဒီဝတ္ထုထဲမှာလည်းညာလေးရှင်အဲ့ဒီအရွယ်လေးဆိုတော့အဲ့လိုမျိုးလေးတွေရင်ခွာမဲ့ဟာကိုကိုကလည်းအဲ့ဒီအရွယ်ဆိုတော့ဖတ်ပြီးရခါမှာအဲ့လိုပဲပေါ့နော်ထပ်တူထပ်မြတ်ရင်းနေရန်ခုံခဲ့တယ်ခုံခဲ့တဲ့အချိန်မှာအဲ့ဝတ္ထုလေးကိုရိုက်ဖို့အတွက်အကောင့်ထဲပေါ်ပြတာပါရှင်ဟုတ်ပေးလေးပါရိုက်တယ်ဆိုရင်ဟိုရှစ်တင်းတွေကအပေါ်ရတယ်ဗျရန်လာမယ်ရန်တော့ပေါ့နော်အခုတော့ခက်ခဲတယ်တင်မမယ်ပုံကြများမှာဘာဖြစ်လို့ဟိုအဲ့လိုဆိုတက်ခက်လဲလားဟုတ်အဓိကတော့ဒီ driver ပြောတဲ့သူ့ရဲ့စိတ်ကူးလေးပေါ့နော်ရွှန်တော့ဒီ team တစ်ခုလုံးနဲ့အဲ့ဒီနောက်ထပ်တခြားကားတစ်ခုကိုပုံဖော်ဖို့သွားနေရအဲ့ဒီအင်းလေးမှာမဟုတ်ဘူးတခြားမြို့လေးပင်တရားမြို့လေးမှာသွားတဲ့အချိန်မှာအားလုံးအဖွဲ့သားတွေပေါ့နော်ရိုက်ခွေးနားတဲ့ရမိုင်းကိုလိုက်ပို့နေတယ်မှာ driver ပြောတယ်အဲ့ driver ပြောတော့မဟုတ်ပေါ့အဲ့ဒီလေပေါ်မှာပါလာတဲ့ဒီအင်းလေးကတယောက်ကပြောပေါ့နော်ကျွန်တော်တို့ဒီအင်းလေးကန်ကြီးကဟုတ်မဟုတ်တော့မသိဘူးပေါ့နော်အဲ့တုန်းကတော့ကျွန်တော်တို့ရေခမ်းတော့မယ်လို့ပြောနေတယ်ရေသာခမ်းသွားခဲ့ရင်ကျွန်တော်တို့ဘဝတွေကဘယ်လိုဖြစ်သွားမလဲမသိဘူးပေါ့နော်သူအဲ့လိုပြောတဲ့အချိန်မှာ driver အဲ့လိုမျိုးပြောလိုက်တဲ့အချိန်မှာသူစိတ်ထဲမှာစိတ်မကောင်းဘူးပေါ့အဲ့တော့သူဒီအင်းလေးကန်တီရှိနေတဲ့အချိန်မှာအလှဆုံးဒါသူမှတ်တမ်းနေနဲ့တင်ထားခြင်းနဲ့ပြီးတော့တခြားသောနိုင်ငံသားတွေကိုဒါပြခြင်းနဲ့ဆိုပြောတဲ့အချိန်မှာကိုကလည်းအဲ့ဒီစိတ်ကူးလေးကိုစိုက်တဲ့အတွက်ကြောင့်မလို့ရှင်လက်ခံပြစ်တာပါရှင်ဟုတ်ဒီမှာဆိုရင်စိုက်စိုက်တိကျပြောပါတော့ပြီးတော့ဟိုအကူတွေနေရာလက်သူနဲ့နောက်ပြီးတော့ဟိုမအေးတင်နေရာမှာဒါတင်တာကျွန်တော်ဘာဖြစ်လို့ဝေးပြတာလဲအဲ့ဒါတော့ခဏပေါ့အဲ့ဝတ္ထုဖက်လိုက်တဲ့အချိန်မှာညာလေးရှင်ပေါ့နော်။ညာလေးရှင်နေမွေကိုတွားပြီးတော့ chemistry မိမဲဟာပေါ့ chemistry မိမဲနဲ့တွားပြီးအရှင်တော့စဉ်းစားမိတာကိုဆိုင်နဲ့မကင်နဲ့ပေါ့။အဲ့ပြီးတော့နေပြီးတော့အသွင်းယောက်လေးတွဲလေးဆိုတော့တော်တော်ဒီဝတ္ထုလေးနဲ့တော်တော်လိုက်မှာလဲဆိုရင်ဟုတ်အဲ့ဒါအားနဲ့ရပ်ဖြစ်ပါတော့။ဒေတာစကားတွေကိုလည်းဘယ်လိုလေးသုံးမရတာအဲ့ဒါဘယ်လိုပြင်နိုင်ရတာအဲ့ဒါကအရှင်ပြောဘယ်လိုလုပ်ရတာဟုတ်ကဲ့ကျွန်တော်ရိုက်ခါနေကြလို့ရှိရင်အဲ့ဒီရပေါ့နော်အဲဒီတက်ကျွမ်းနားလဲတဲ့ဒီအင်းလေးဒေသခံတချို့ပေါ့လေသူတို့တွေကိုကျွန်တော်ပေးနာမှာခေါ်ထားတယ်ဒီခေါ်ထားပြီးတော့ကျွန်တော်ကမေးကြည့်တယ်ဒီစကားလေးဆိုဘယ်လိုမျိုးများပြောမလဲအဲသူတို့ကလည်းဒီစကားဆိုတော့သူတို့ကဒီလိုလေယူလေသိန်းနဲ့ပြောပါတယ်နောက်တစ်ခါကျတော့စာရေးဆရာရဲ့အာပေါ်လေးတွေပေါ့နော်သူကလည်းစာရေးဆရာအာပေါ်လေးနဲ့ကွန်ပျူတာလေးနဲ့ကျွန်တော်ပေါင်းပြီးတော့ကျွန်တော်ခဏပြောတယ်ပေါ့နော်စကားလုံးလေးတွေဖြစ်လာတယ်ဒါပေမဲ့အဲ့အချိန်မှာကျွန်တော်အနေနဲ့ဝန်ခံပါတယ်ဒီပါဝင်တဲ့သူတွေရောတကယ်ဟိုကျွန်တော်ရိုက်ကူးမှုပြင်ဆင်တာတော့ကျွန်တော်တစ်နှစ်နီးပါးလောက်ပေါ့နော် pre production ရောဒီမင်းသားမင်းသမီးနဲ့တွေ့ဆုံတဲ့အချိန်မှာဒါပေမဲ့ကျွန်တော်အနေနဲ့ကဒီ data စကားတွေကိုတကယ်ထဲဝင်တေးသေးချာချာသိဖို့လေ့လာရင်တော့ကျွန်တော်ကတစ်နှစ်မကဘူးနှစ်နှစ်သုံးနှစ်လောက်ကြာမယ်ဖြစ်တဲ့အတွက်ကြောင့်မို့ကျွန်တော်ရခဲ့တဲ့အချိန်လေးတစ်ခုမှာပဲကျွန်တော်ကတန်ဖိုးတစ်ခုထားပြီးတော့ပဲကျွန်တော်ကပြောတာဖြစ်တဲ့အတွက်ကြောင့်မလို့အမားတစ်ခုမြန်ပါသွားခဲ့ရင်ဒါကျွန်တော်တာဝန်ပဲဖြစ်ပါတယ်အဲ့အတွက်လည်းအားလုံးကိုကျွန်တော်ကနားလည်ပေးဖို့မြတ်တာရက်ခံပါတယ်ရှင်ဟုတ်ပို့ကိုဘလို့ပြန်မခဲ့ဘလို့အားချင်တယ်အားရချင်တဲ့မူကတော့100% နီးပါးပါ 100% နီးပါးပေါ့အားချင်တဲ့ပါလေ။ဘာကြောင့်လဲဆိုတော့ကျွန်တော်တို့ဒီပေါ့အင်းလေးဒေတာကိုအလှပေါက်ပြနိုင်အောင်ပေါ့နော်။ဒီရုပ်ရှင်စကားယူချိလိုက်တကယ်အင်းလေးဒေတာရောက်သွားအောင်ပေါ့။အင်းလေးကနေရောက်အောင်ကျွန်တော်တို့ဟိုဘယ်လိုရိုက်ကူးမလဲရိုက်ကူးပုံစံတွေက technique တွေအစပါကျွန်တော်တို့တေးချာဟိုတေးချာ setting လုပ်ပြီးတော့ရိုက်ပြီးပြန်ပါဟုတ်။အဲ့တော့ဒီကိလေသာပြောတဲ့ဟာတွေဘွဲရလေးသူ့လောက်ပေါ်လို့ဘာလို့ပြန်လဲ။ရင်ခုံရကင်မရာရေလည်းပြုတ်ကြပါအာရီကင်မရာအဲ့ဒီရုပ်ရှင်ကားကြီးအတွက်ပဲရိုက်ဖို့ဆိုပြီးတော့တီးတန့်မှာယူတဲ့အာရီကင်မရာနှလုံးကရိုက်နေတဲ့တစ်လုံးကရေထဲကိုပြုတ်ကျသွားခဲ့တယ်ပေါ့နော်အဲ့ဒါရတော့တကယ်ဝမ်းနဲ့ကိုလည်းကောင်းတယ်စို့ပြီးတော့နောက်နေ့အလုပ်တော်မလုပ်နိုင်ကြတော့တစ်ဖွဲ့သားလောကဟုတ်ဆက်တင်နဲ့ဘယ်လိုဒီကွာပဲလေဘယ်လိုဒီလုပ်ခဲ့ရဟုတ်ကဲ့အဓိကတော့ရေထဲမှာရိုက်ရတဲ့ဟာအတွက်ကျွန်တော်ဖောင်ကပေ20 40ပေ20ဝန်းကျင်ပေါင်တွေအဲ့လိုမျိုးဟာတွေ2ပေါင်3ပေါင်ဆောက်ရတယ်အကြီးတွေပေါ့နော်အဲ့အတွက်ကုန်ကျမှုတွေလည်းတအားလည်းများတယ်ပြီးတော့အဲ့လောက်ပေါင်ကြီးတွေကိုတနေရာရွှေ့ဖို့အဆင်မပြေတဲ့ခါမှာလူအင်အားရောကျွန်တော်အများကြီးသုံးပြီးတော့ကျွန်တော်ရိုက်ခွေးရတာတော့တကယ်ခက်ခဲတဲ့အမှတ်တရတွေပါပဲရှင်ဟုတ်ဟုတ်ကဲ့ကျေးဇူးတင်ပါတယ်ရှင်ဟုတ်No